အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကမ္ဘာ့ရာဇဝတ်မှုသမိုင်းမှာ FBI တောင်လက်လျှော့ရတဲ့လူတစ်ယောက်အကြောင်းကိုပြောပြချင်ပါတယ်အဲ့လူကတော့ BD Cooper ပါလေယာဉ်တစ်စီးလုံးကိုပြန်ပေးဆွဲပြီးဒေါ်လာ2သိန်းနဲ့အတူလေယာဉ်ပေါ်ကနေခုန်ချပျောက်ကွယ်သွားတဲ့သူအကြောင်းပဲဖြစ်ပါတယ်ဇလန်ကဒီလိုပြ1981နိုဝင်ဘာလတုန်းကပေါ်လန်ကနေစီယယ်ကိုသွားမဲ့လေယာဉ်ပေါ်မှာရုပ်ရည်တန်တန်နဲ့လူတစ်ယောက်တက်လာပြီးသူကလေယာဉ်မယ်ကိုစားတစ်စောင်ကမ်းပေးလိုက်ကအဲ့စားထဲမှာဗာရေးထားလဲဆိုတော့ငါလက်ဆွဲအိတ်ထဲမှာပုံးပါတယ်ငါဘေးမှာလာထိုင်းနေသူတောင်းဆိုတာကဒေါ်လာ2သိန်းနဲ့လေဒီလေးခုအဲတုန်းကဒေါ်လာ2သိန်းဆိုတာအခုခေတ်ငွေနဲ့ဆိုသိန်းပေါင်းများစွာတန်တာပေါ့စီယယ်လေစိတ်မှာသူတောင်းတဲ့ပက်ဆန်တွေရတော့ဟီးတယ်တွေကိုပြန်လွတ်ပေးခဲ့တယ်ဗျပြီးတော့လေရင်ကိုမက္ကဆီကိုဘက်ကိုပြန်မောင်းခိုင်းပြန်ရောအဲ့ဒီမှာထူးဆန်းတာစားတာပဲလေရင်ကဝါရှင်တန်တောအုပ်ပေါ်ဖြတ်တန်းနေတော့မိုးကလည်းအရန်ရွာအပြင်မှာကလည်းမောင်မဲနေတဲ့အချိန်မှာသူကလေရင်နောက်ဖက်လေကားကိုဖွင့်ပြီးပတ်စံအေဂျီနဲ့အတူအမောင်တဲကိုခုန်ချပြောက်ွယ်သွားတာဗျနောက်ပိုင်းမှာ FBI ကအကြီးအကျယ်ရှာဖွေခဲ့ပြီးမှသူ့ရဲ့အလောင်းရောသူတုံးတဲ့လေဒီရောဘာတစ်ခုမှရှာမတွေ့ခဲ့ပဲ1980ခုနှစ်ကျမှမြစ်ကမ်းဘေးမှာသူခိုးသွားတဲ့ပတ်စံအချို့ကိုပြန်လည်တွေ့ရတယ်ဗျဒါပေမဲ့အဲ့ဒီလူကိုတော့ဘယ်ရောက်သွားလဲဆိုတာဘယ်သူမှမသိကြတော့ပါဘူးအားလုံးကိုကျေးဇူးတင်ပါတယ်